အားလုံးပဲမင်္ဂလာပါအင်းမြင့် education မှာယနေ့သင်ကြားမယ့်သင်ကြားရေး lesson ကတော့ G7 သင်ယူအခန်း3ရဲ့ lesson-12 ပဲဖြစ်ပါတယ်ဆရာတို့ပု္ပ္ပာနံပါတ်ကကြီးကိုဆက်လက်သင်ကြားပြီးသွားမှာပဲဖြစ်ပါတယ်နံပါတ်ကကြီး 1 minus 7.40 plus 7.10 into 1.5 လို့ပေးထားပါတယ်1က1မှာလက္ခဏာက minus ပါခွင်းထဲကကိန်းကိုရှင်းပါမယ်ခွင်းထဲကကိန်းကိုဖြည့်ရှင်းတဲ့အခါမှာပုံပိုင်းကြီးကိုဆရာတို့40ထားပါမယ်ပထမအပိုင်းကိန်းကြီးပြောင်းလဲစရာမလိုပါဘူး7 plus ပါပိုင်းကြီး40ဖြစ်ခြင်း4နဲ့မြောက်ပါတယ်ပိုင်းကြီးကို4နဲ့မြောက်ပိုင်းဝေကိုလည်း4နဲ့မြောက်ပါတယ်ခွန်လေးလီ28ပါ28ပဲဖြစ်ပါတယ်နောက်ကိန်းတန်ဖိုးဒီ 1.5 ပါ1 minus ခွင်းထဲကကိန်းကိုဖြည့်ရှင်းလို့ရရှိလာသောတန်ဖိုးဒီ 35/40 ပဲဖြစ်ပါတယ်နောက်ကိန်းတန်ဖိုးဒီ 1.5 ပါခြေရာတန်ဖိုးရှိပါတယ်9 9လီ35ပါ9 8လီ40ပါပိုင်းကိန်းတွေကိုပေါင်းသည်ဖြစ်စေနှုတ်သည်ဖြစ်စေပိုင်းကြီးတူမှရပါမယ်ဘုံပိုင်းကြီးကိုအိတ်ထားပါမယ်ပိုင်းကြီးကိုအိတ်နဲ့မြောက်ပိုင်းဝေကိုလည်းအိတ်နဲ့မြောက်ပါတယ်8တက်လီ8ပါလက္ခဏာက minus ပါ7မှာနောက်ကိန်းတန်ဖိုးသည် 1.5 ပဲဖြစ်ပါတယ်ဆက်လက်ဖြည့်ရှင်းပေးပါမယ်ခွင်းထဲကကိန်းကိုဖြည့်ရှင်းလို့ရရှိလာသောတန်ဖိုးသည် 1.8 ပါ into ပါ 1.5 ပါရရှိလာသောအဖြေကိုပြောပါဆိုရင် 1.40 ပဲဖြစ်ပါတယ်ယနေ့သင်ကြားပေးခဲ့တဲ့သင်ကြားရေး lesson ကိုနားလည်လိမ့်မယ်လို့ထင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ရှင်လန်းချမ်းမြေ့ကြပါစေဗျာ